မိတ်တီလာဟာပြီးခဲ့တဲ့2015အထွေထွေရွေးကောက်ပွဲရလဲ့အရာအစိမ်းရောက်နေမြစ်ဖြစ်ခဲ့ပြီမလဲအခု2020ရွေးကောက်ပွဲမှာတော့တခဲအလုံးအတိုင်းအတာအထိအနီအောင်နေမြစ်ဖြစ်ကိုပြောင်းလဲသွားခဲ့ပါတယ်အဲ့ဒီအထဲကမှမိတ်တီလာမျိုးအတွက်ပြည်သူ့လွတ်တော်မဲဆန္ဒနယ်မြေကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ကိုယ်စားလှယ်လောင်းဒေါက်တာဆင်ဆိုးကပြည်ထောင်စုကြံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့ကိုယ်စားလှယ်လောင်းဒေါက်တာမောင်သိန်းကိုမဲအရေးအတွက်1000ကျော်နဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်မိတ်တီလာမျိုးအတွက်ရွေးကောက်ခံအနိုင်ရပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဖြစ်လာတဲ့ဒေါက်တာဆင်ဆိုးကဘယ်သူပါလဲ။ဟို1959ဒီပါလီမန်ခင်မှာဟိုမွေးခဲ့တာပေါ့နော်။ဒါမက်ဆီလာမှာပဲမွေးတာပါ။မွေးတော့ဟိုဟာပေါ့ဟိုအဲ့ဒီနောက်ဟို1962ကျတော့ဒေါ်လာရေးကောင်စီပေါ့နော်။အဲ့တော့ကလေးဘွားပဲရှိသေးတယ်။အဲ့တော့ပြီးတော့မှဒီဆိုရှယ်လစ်ခင်မြန်မာဆွေလန်စင်ပါတီခင်မှာဆရာတို့ကပညာသင်ခဲ့ရတာပေါ့နော်။မူလာရန်အလေရန်ထက်တန်းပေါ့။နောက်ဟိုတက်ကတူအဲ့ဒီကနေပြီးတော့ဆရာကအလုပ်လုပ်တဲ့ခါကျတော့ဒီဟိုစစ်ဆိုးရခင်မှာလုပ်လုပ်ခဲ့တယ်ပေါ့နော်အလုပ်လုပ်ခဲ့ပြီးတော့အခုဒီဒီ2010ကနေစပြီးတော့ဆရာတို့ဒီဟို2008ဖွဲ့စည်းပုံခြေခံဥပဒေရဒါဘာပဲပြောပြောဟိုဒီမိုကရေစီเนาะဟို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 အနေနဲ့ပေါ့လေဒါကာလမှာတော့ဆရာကဘာခေါ်ခလဲနည်းနည်းမှီတာပေါ့လေနည်းနည်းမှီပြီးတော့မှအခုဆရာပြင်ဆင်အနေနဲ့တပ်ပြစ်ပြစ်ယူခဲ့တာပေါ့မြန်မာနိုင်ငံရဲ့ခင်ငါးခုလောက်ကိုမိခဲ့သူနိုင်ငံဝင်နဲ့တက္ကသိုလ်ကျောင်းဆရာကစပါမောက္ခချုပ်ဖြစ်တဲ့အငိမ့်စားယူထားသူဒေါက်တာဆင်ဆိုးဘာကြောင့်နိုင်ငံရေးပါတီတခုရဲ့ကိုယ်စားလှယ်လောင်းဖြစ်လာတာပါလဲကျမ်းပြပြောလို့ရှိရင်ခင်ငါးခေလောက်ဂျုံခဲ့တယ်ပေါ့ခင်ငါးခေဂျုံခဲ့တယ်ဆိုတော့ဒီခင်ငါးခေအတွင်းမှာဆရာတို့လည်းငယ်စဉ်ကငယ်သလိုဖြတ်တန်းလာတဲ့ခါကျတော့ဆရာတို့ရဲ့ဘဝအတွက်ဟိုမြုံမန်းလာနေလည်းရှိတယ်နောက်ရည်ရွယ်ချက်တွေလည်းရှိတယ်ဆရာတို့ရဲ့ဖြစ်ချင်တဲ့ပတ်ဝန်းကျင်တွေလည်းဆရာတို့ကရှိတယ်အဲ့ဒါပြန်ခြုံကြည့်တဲ့ခါကျတော့ဆရာတို့မရခဲ့ဘူးကိုယ့်ကိုယ်ကိုပြန်သုံးသက်တယ်ဆရာရဲ့ personal ရဆိုရင်ဆရာတို့မရခဲ့ဘူးအဲ့တော့မရခဲ့တဲ့အကြောင်းတရားတွေကအဲဘယ်ပုံမှမူတည်ပြီးတော့ဟိုဖြစ်ကြလဲဆိုတော့ဟိုစနစ်နဲ့ဒီစနစ်ဆိုရလဲလူကဖန်တီးတာပေါ့နော်ဒါတွေကအရေးပါတယ်ဆိုတော့ဆရာတို့ကသိလာတယ်အဲခုတော့ဒီမိုကရေစီအတွက်ကိုဟိုပေါ့ဟိုလမ်းဖောက်တာလဲဖောက်နေတယ်တစ်ဖက်ကလည်းပဲဒီဒီမိုကရေစီစနစ်နဲ့လျော်ညီနေတိုင်းပြည်တခြားလုပ်ငန်းတွေကိုဆောင်ရွက်နေတယ်အဲ့လိုဆောင်ရွက်နေတဲ့အခါကျတော့ဆရာတို့ကအခုတပည့်ငင်းစားယူပြီးတော့သူတို့နေကြတဲ့အခါမှာဆရာတို့ကဘာလို့သွားတည်ကြလဲကျွန်တော်တို့ရဲ့ဒီဒီအမျိုးသားညီညွတ်ဖွဲ့ချုပ်ပါတီရဲ့ခေါင်းဆောင်ဟိုဒီဒေါန်ဆန်းစုကြည်ကိုကြည့်တဲ့အခါမှာသူအသက်အရွယ်နဲ့မမျှကျွန်တော်တို့မြန်မာနိုင်ငံအတွက်ဒါအင်မတန်မှဟိုဘောကောင်းလဲဟိုဟိုတိုင်းပြည်တိဆောက်ရေးအတွက်ပေါ့နော်ဒါနေမညမနာလို့တော့ပြောလို့ရတယ်ဒီလိုဒီဆောက်နေတဲ့အနေအထားမှာဆရာတို့ကဟိုဒီတိုင်းပဲနေသင့်သလားနော်ကိုယ့်အကိုလေးပဲကိုယ့်အကိုနေသင့်သလားတို့ရောပါဝင်မကူညီတဲ့မူလားပေါ့ဆိုတော့စဉ်းစားတဲ့ခါကျတော့ဆရာတို့ပါဝင်ကူညီတဲ့တယ်တဏှာကနေပြီးတော့ပါဝင်ကူညီတဲ့တယ်အဲ့လိုကူညီခြင်းအပြင်ဆရာတို့ရဲ့မျိုးဆက်တွေအတွက်ဆရာတို့ကတရောက်တဏှာကနေပြီးတော့တရတအားဒါပေးခဲ့ရမယ်ဆိုရင်အသိစိတ်ဓာတ်တွေပေါ်လာတယ်အဲ့တော့အသိစိတ်တွေပေါ်လာတဲ့အတွက်ကြောင့်မူဒါမြို့သားဒီမျိုးစီအဖွဲ့ချုပ်ပါတီမှာဒီမိုကရေစီလမ်းဖောက်ရင်းနဲ့ဒီမိုကရေစီအတွက်တိဆောက်ရေးလုပ်ငန်းတွေတိုင်းပြည်တိဆောက်ရေးဖွံ့ဖြိုးရေးလုပ်ငန်းတွေတိဆောက်တဲ့အခါမှာဆရာတို့ကဆရာတို့ background အရာတိုင်းပြည်တိဆောက်ရေးဘူးတော့ဆရာတို့တိဆောက်မယ်ပါဝင်နိုင်တယ်ဆိုရင်ဒါရွေကျက်နဲ့ဝင်လာတာဒါကတော့လူရင်းမှာတရင်တက်ဖွဲ့ပေါင်း30နေပါတက်ဖွဲ့ဝင်နဲ့သူတို့ရဲ့မိသားစုဝင်မဲဆန္ဒရှင်ပေါင်းတောင်းနဲ့ချီရှိနေတဲ့မိထီလာလိုအစိမ်းအောင်နေဒီမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ကိုယ်စားလှယ်လောင်းတယောက်အနေနဲ့ရွေးကောက်ပွဲဝင်ရောက်ရှင်ပြန်ရတာဟာတခြားတိုင်းကြီးတွေကမြို့နယ်တွေထက်ပုံမခက်ခဲဖို့ကထင်ကြပါတယ်အဲ့ဒီလိုခက်ခဲမှုတွေကိုဒေါက်တာဆင်ဆိုးရင်ဆိုင်ဖြေရှင်းခဲ့ရပုံကအဲ့မိတိလာရဲ့အနေထားကဟိုအများတည်တဲ့အတိုင်းပဲရေပုံရကတော့ဟိုဟလာခရိုင်မျိုးကြီးဖြစ်တယ်အဲတိုင်ရင်တက်ဖွဲ့တွေဟလာဟလာများတယ်နောက်ကြီးလက်ကမြို့ပြတဲ့ပို့ပြီးတော့ခြေတယ်အဲ့ဆွဲဒါလေးကတော့အလုံးတရားတခြားမျိုးနဲ့မတူတဲ့ဟာလေးပဲဒါမှမဟုတ်ဒီမဲဆန္ဒအနေနဲ့ကြီးတဲ့ခါကျမှလူကြီး၃ပုံပုံ၂ပုံဆိုရင်တချေးလက်ကူရောက်ကြီးလက်ရောက်နေကြီးလက်ရဲ့မဲဆန္ဒရှင်တွေရဲ့အင်အားဒီအဲ့ဒါဒီရွေးကောက်ပွဲရဲ့အောင်နိုင်ရေးမှာသူကအင်မတန်မှအရေးကြီးတယ်အဲ့တစ်ဖက်ကတော့ရှိထားပြီးသားအလားဝန်ထမ်းမျိုးဖြစ်တယ်တိုင်းရင်းတပ်ဖွဲ့တွေများတယ်ဒါကတော့ဒါလက်ခံထားရမှာပဲအဲ့တော့ဒီဟာအတွက်အားဘယ်မှာသွားရှိနေလဲဆိုရင်ကျွန်တော်တို့မဲဆန္ဒရှင်အင်အားများတဲ့ကျေးလက်မှာသွားပြီးရှိတယ်ဒါလေးတော့သွားပြီးတတိထားမိတယ်ဒီထားတဲ့ခါကျတော့ဒီဟာကိုဆရာတို့ကမဲဆန္ဒရှင်ဒီဟာတို့ရဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ဟာကိုသူတို့သဘောပေါက်ပြီးတော့ဒီပေါ်မှာသူတို့အဲဟလာလက်ခံလာတယ်ဒါယုံကြည်လာတယ်ထောက်ခံလာတယ်ဆိုရင်တို့ရမယ်ဆိုတဲ့သဘောလေးရှိတယ်အဲ့လိုရှိတဲ့ခါကျတော့အဲ့ချစ်လက်ကိုဆရာတို့ကပြန်ချိလိုက်တဲ့အခါမှာဆရာရောက်တော့ဆရာတို့လိလလိုက်တဲ့အချိန်မှာ
那超生啊，所以吃那个小肉啊，崩崩的干啥路面啊？啊，古啊，那超那些嘛便宜嘛。像我们龙安的小肉啊，椒辣个，哎，安的椒辣的青椒的嘛，小肉吃理解多点。提前啊，他，你们那高粱青，说哎，青看嘛，小肉使用一干啦的小肉啊，腊味哦，干是腊味的。比如说，第四下味了，椒嘞，椒嘞，椒嘞泥，这个咯，椒嘞泥，这个第一嘛，哎，干问的。 อันนี้เก่งวันนี้เนี่ยเชนเนี่ยจันทร์เราสิ่งนี้จันทร์เราสิ่งนี้เนี่ยลาบีเราตุยได้ตัวจังหวะนะท่านสังเกตไม่ยากเลยเนี่ยที่นี่นะท่านเนี่ยเสียไม่ยากเลยกูจีรายละเอียดเพียงเพียงเท่านั้นอันนี้นะว่าจันทร์เราปาร์ตี้นะคุณเชนวิโรจน์เนี่ยเสียนี่เนี่ยเวลาอันนี้เสียทุเรศอันนี้ยาปาร์ตี้กูเลยอันนี้ทุเรศอันนี้ยาปาร์ตี้แต่ก็เราตุลุอัตติกูว่าที่งานนี้ตากาลาเป็นมาเปียงเล่นนี่เรื่องหางาแต่แกกูเลยเสียรู้เย่ลายเอาไปสิ่งนี้เชน
ပြည်သူလွတ်တော်ကိုယ်စားလှယ်လောင်းတစ်ယောက်ဖြစ်လာဖို့အတွက်မဲရည်အတွက်အားဖြင့်နိုင်ပြီးဖြစ်နေတဲ့အချိန်မှာသူ့ကိုမဲပေးခဲ့တဲ့မဲဆန္ဒရှင်ပြည်သူတွေအတွက်ဘာတွေလုပ်ပေးဖို့စဉ်းစားထားပါသလဲဘာတွေလိုအပ်နေတယ်လို့မြင်ထားတာတွေရှိပါသလဲဆိုတာကိုတော့အခုလို့ဆိုပါတယ်အခုတော့ဒါပြည်သူလွတ်တော်ကိုယ်စားလှယ်လောင်းတစ်ယောက်အနေနဲ့ဆိုရင်တော့ဒါအခုချိန်မှာဆရာကဆရာကိုဆရာမပိုင်တော့ဘူးနော်ဘာလို့ဆိုတော့ပြည်သူရဲ့ကိုယ်စားလှယ်ဖြစ်သွားတဲ့အတွက်ကြောင့်ပြည်သူအကျိုးကိုဆောင်ရွက်ရမှာဖြစ်တဲ့ကြောင့်ပြည်သူရဲ့လိုအပ်ချက်ကိုပဲကြည့်ရတော့မှာပေါ့အဲ့တော့ပြည်သူလိုအပ်ချက်တွေဘာတွေရှိတယ်လဲဆရာတို့ကလေ့လာရမယ်လေ့လာပြီးတော့ဒီလိုအပ်ချက်တွေကိုဘယ်လိုဖြည့်ဆည်းပေးနိုင်မလဲဖြည့်ဆည်းပေးနိုင်တဲ့ဟလာဟိုဟာပေါ့အဲဒီလုပ်ငန်းတွေပေါ့နော်ဒါတွေကိုရှာဖွေပြီးတော့ဆရာတို့ဆိုတော့ဥပမာအဖြစ်ဆရာတို့ကအမှပြည်သူတော်တို့တွတ်တော်လေးရောက်သွားတယ်ဆိုလို့ရှိရင်တွတ်တော်ဆိုတော့ဒါဥပဒေပြည်ဒါဟိုဟာပဲလေစက်တာပဲလေဒါဆိုတော့ခကြတော့ဥပဒေပြည်နဲ့ပတ်သက်ပြီးတော့နိုင်ငံအတွက်လိုအပ်တဲ့ဟာဘယ်လိုအပိုင်းတွေမှာရှိနေလဲဒါတွေကဆရာပြောကြရင်တော့အများကြီးလေ့လာမှာပေါ့နော်ဒါကလေ့လာပြီးတော့အဓိကတော့ဒါပြည်သူကိုမျက်နှာမူပြီးတော့ပြည်သူလိုအပ်ချက်တွေကိုရှာမယ်ရှာပြီးအဲ့ဒီလိုအပ်ချက်တွေအတွက်ဖြည့်ဆည်းပေးနိုင်တဲ့နီလန်းတွေကိုတဆင့်ထပ်ပြီးတော့ဖွင့်ရှာမယ်ပြီးရင်အဲ့ဒီနီလန်းတိုင်းကျွန်တော်ဆောင်ရွက်သွားဖို့ဒီအလုပ်ပါအခြေခံအဆောက်အုံပဲအဓိကဆရာတို့ကဒါဟိုထားပါတော့ဖွံ့ဖြိုးဆဲနိုင်ငံဖြစ်တဲ့အတွက်ကြောင့်ဖွံ့ဖြိုးဆဲနိုင်ငံအတွက်ဘယ်တော့အခြေခံဆောက်တစ်ကတော့ဒါမီးပဲเนาะကျေးလက်တရားစင်မီးနှစ်ကတော့လမ်းသုံးကတော့ဆရာတော့ရေပဲနော်အဲ့ဒီဟာကတော့သူရေးကြည့်ပဲအခုမိထီလာမျိုးကိုအခုတရားစင်မီးတွေဆရာတို့ပေးလိုက်ပြီရလာပြီပြီးရင်ဆရာတို့ထပ်လိုနေသေးတဲ့ကျေးရွာချင်းဆက်တဲ့လမ်းတွေကျေးရွာနဲ့မြို့ပြနဲ့ဆက်တဲ့လမ်းတွေအဲ့ဒါကောင်းသွားမယ်ပြီးရင်ဆရာတို့ကသူတို့ရဲ့ရေပေါ့ရေကတော့နှစ်မျိုးရှိတယ်သူတောက်သုံးရေရှိမယ်သူကစိုက်ပြေးရေရှိအဲ့ဒါကအခြေခံသုံးခုတောက်တိုင်းပေးလိုက်နိုင်ရင်ကိုပဲအဲ့ဒီကျေးလက်ရဲ့ဖွံ့ဖြိုးရေးဟာကြောက်ခုရေပါပဲကျန်တာတွေအကုန်လုံးသူကဘာဖြစ်လာရေရစိုက်ပြေးရပြီဟုတ်တယ်မလားစိုက်ပြေးရစီဝါရေးအဆင်ပြေစီဝါရေးစီဝါရေးဆိုပို့လာပြူလာလမ်းပတ်ဆက်တွေရရလည်းအဆင်ပြေနေပြီကိုလူနေမှုစင်တန်းရမိရလည်းအဆင်ပြေနေပြီဆိုကျန်တဲ့ဆရာတို့ဒီနိုင်ငံရဲ့ဟာလားညွန်မှန်းချက်ဖြစ်တဲ့ဆရာတို့နိုင်ငံသူနိုင်ငံသားတွေဟာလားကျန်းမာရေးပညာရေးဆိုတဲ့ဆရာတို့ရဲ့နောက်ဆုံးအန်တီမတ်ရည်ရွယ်ချက်ကိုအဲ့ဒီတောက်တိုင်သုံးခုနဲ့တင်ကိုဆရာတို့ကအလွယ်တကူရောက်တယ်။ဥရေပြူရေတိုင်းပြည်တည်ထောင်ရေးငြိမ်းချမ်းရေးဒီမိုကရေစီစနစ်နဲ့ညီတဲ့တိုင်းပြည်ပြုပြင်ပြောင်းလဲရေးလုပ်ငန်းတွေကိုအဓိကထားလှုပ်ဆောင်ရတဲ့ပြည်သူ့လွတ်တော်ရဲ့ကိုယ်စားလှယ်ဖြစ်လာမဲ့ဒေါက်တာဆင်ဆိုးကတော့အဲ့ဒီလုပ်ငန်းတွေကိုအထောက်အကူပြုမဲ့ဥရေပြဋ္ဌာန်းရေးတွေဆောင်ရွက်ဖို့မျှော်မှန်းထားတယ်လို့ဆိုပါတယ်။ဆရာတို့ကတော့အခုနိုင်ငံရဲ့သူတို့ညှော်မှန်းချက်ရှိတာပေါ့နော်အဲဒီမြူသားရင်ကြစီရေနောက်ပြည်တွင်းငြိမ်းချမ်းရေနောက်ဒီမိုကရေစီရေပေါ့ဒီမိုကရေစီရေမှာစစ်မှန်တဲ့ဟာလာဒီဒီမိုကရေစီဖက်ဒရယ်တိဆောက်ရေးထိပ်ဆိုတော့ဒီလိုတွားကြတဲ့အခါကျတော့သူတွားတဲ့ဒီညှော်မှန်းချက်ကိုတော့ဦးစားပေးရမှာပေါ့နော် priority တွားရမှာပေါ့ဆိုတော့ဆိုလို့ရှိရင်မြို့သားရင်ကြားစီရေပြည်ရင်းငင်းချမ်းရေပေါ့အဲဒီဟာတွေကိုအထောက်အကူပေးနိုင်တဲ့ဒီလိုဥပဒေပြည်လုပ်ငန်းတွေဆိုတော့ဆရာတို့ဒါအာဦးစားပေးပြီးဆောင်ရွက်ရမယ်နောက်တစ်ခုကကြတော့ဆိုတော့ပြောတဲ့ဟာလာငင်းချမ်းရင်းနဲ့ပတ်သက်တဲ့ဟာဒီလုပ်ငန်းစဉ်တွေလည်းပဲဒါဥပဒေပိုင်းတွေနဲ့ပတ်သက်ပြီးတော့ဒါပြည်သူ့တော်ဘိုင်းကနေပြီးတော့ဆွေးနွေးတင်ပြနိုင်မဲ့အခွင့်အလမ်းရှိရင်တင်ပြလာနိုင်ဖို့လည်းဖြစ်မယ်နောက်တစ်ခါဆရာတို့ကဒီလက်ရှိပေါ့နိုင်ငံရဲ့စီမံခန့်ခွဲရေးကဏ္ဍပေါ့စီမံခန့်ခွဲရေးကဏ္ဍဆိုတာအများကြီးစီးပွားရေးနဲ့ပတ်သက်တာပြီးတော့အခုလိုဝန်ကြီးဌာနတွေအသီးသီးရှိတယ်အ
အဲ့ဒီဝိညာဉ်တရားတွေတည်တည်ရပြတ်ထန်းထားတဲ့သူတို့တက်ဆိုင်ရာဥပဒေတွေရှိတယ်။အဲ့ဒီဥပဒေတွေကဆိုတော့လူသမားတက်ရောက်တာရှိတယ်၊လူသမားတွေတက်ရောက်တာရှိတယ်၊ကျွန်တော်တို့တာမန်ပြည်သူလူတွေတက်ရောက်တာရှိတယ်။အဲ့ဒီတက်ရောက်မှုတွေပေါ်မှာကျွန်တော်တို့ကပြည်သူလူတွေအတန်လဲနားထောင်ပြည်သူလူတွေအတန်နားထောင်ပြီးတော့တချို့ဟာတွေကဥပဒေမှာပြတ်ထန်းထားချက်တွေကပြည်သူလူတွေရဲ့လက်ရှိပဂရိဟာတွေနဲ့မကိုက်ညီတာတွေလည်းရှိတယ်။ဒီလိုဟာမျိုးတွေဆိုရင်လည်းပဲကျွန်တော်ပြည်သူလူတွေရဲ့လူအချင်းနဲ့လက်ရှိပဂရိအခြေအနေနဲ့အဝန်ကကြဖြစ်တဲ့ဥပဒေပြင်ဆင်ရေးပိုင်းနေတယ်ဆရာတို့ဆောင်ရွက်တာရှိအဲ့လိုရှိသလိုပြင်ဆင်ရေးပိုင်းဆောင်ရွက်တာဖြစ်သလိုတချို့ကလည်းကြားလဲပဲကျွန်တော်တို့ဥပဒေအစ်စ်ပေါ့လိုအပ်တာတွေလည်းရှိတယ်အဲ့တော့အလုံးကတော့ဥပဒေရဲ့လုတ်တင်တယ်မလုတ်တင်ဘူးဆွဲတင်တယ်မဆွဲတင်ဘူးပြင်တင်တယ်မပြင်ဘူးဆိုတော့အကြောင်းအရာအချက်လက်မှန်သမျှပြည်သူတန်ဆိုတော့အဲ့ဒီအတိုင်းကျွန်တော်တို့ကဒီပတိုင်းတပီလုံးနဲ့တက်ဆိုင်တဲ့ PDP တိုင်းနဲ့အလုံးနဲ့တက်ဆိုင်တဲ့ဥပဒေတွေဘိုင်းနဲ့ပတ်သက်တဲ့ဟာတွေအာတွတ်တော်တွေကနေပြီးတော့ပဲတင်ပြနိုင်အောင်နော်ဒါစူးစမ်းရမယ်အဲ့လိုတင်ပြနိုင်ဖို့အတွက်လည်းပဲပြည်သူတွေကဘာတွေလိုအပ်နေတယ်ဆိုတာကိုသိဖို့လည်းပဲစူးစမ်းရမယ်လို့ထင်ပါတယ်သိပ္ပံဤပညာဆိုင်ရာအစိုးရဌာနတွေမှာဝန်ထမ်းအဖြစ်တာဝန်ထမ်းဆောင်ခဲ့သလိုမိပညာတက္ကသိုလ်နှစ်ခုရဲ့ပါမောက္ခချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့သူတယောက်အနေနဲ့လည်းမြန်မာနိုင်ငံရဲ့သိပ္ပံဤပညာကဏ္ဍကိုတိုးတက်အောင်ဆောင်ရွက်လိုတယ်လို့ဆိုပါတယ်သိပ္ပံဤပညာလို့ပြောရင်ပိုပြည့်စုံတာပေါ့နော်တိပ္ပံနီးပညာလို့ပြောကြတယ်အဲ့မြန်မာနိုင်ငံမှာဆရာတို့ကတိပ္ပံနီးပညာနဲ့ပတ်သက်ရင်ဟိုသုတေသနဌာနတွေလည်းတည်ထောင်ခဲ့တယ်အရင်တော့ဆိုလို့ရှိရင်ဘောသုတေသနလို့ပြောတယ်အခုတော့မြန်မာတိပ္ပံနီးပညာသုတေသနဦးစီးဌာနအဲ့အခုလက်ရှိကတော့အဲသုတေသနနဲ့တီထွင်ဆန်းသစ်မှုဒါဦးစီးဌာနဆိုပြီးတော့ဒီ Department of Research and Innovation ဆိုလို့ပြောတယ်အဲ့ဒီမှာသုတေသနနဲ့တီထွင်ဆန်းသစ်မှုဥပဒေဆိုတာကျွန်တော်မကြသေးခင်ကပဲကျွန်တော်ဥပဒေပြဋ္ဌာန်းထားတာရှိတယ်အဲ့ဒီမှာပြဋ္ဌာန်းထားတဲ့မှာအဲသူတည်တနာလက်တည်ထင်စံတမ်းမှုဆိုင်ရာကောင်ဆယ်တို့ဟာလို့လေကျွန်တော်အထက်မှာဖွဲ့စည်းရမယ်ကောင်ဆယ်လဲကျွန်တော်ဖွဲ့ပြီးသွားပြီအဲ့ဒီဥပဒေကမြန်မာနိုင်ငံရဲ့ဆော့ဆော့ပြောတဲ့ဤပညာတိတ်ပံတဲ့ဤပညာဖွင့်ပြိုးရေးအတွက်ကိုကျွန်တော်တို့မကြခင်ကမှပြဋ္ဌာန်းထားတဲ့ဥပဒေဖြစ်တဲ့ကြောင့်အဲ့ဒီဥပဒေရဲ့ပြဋ္ဌာန်းချက်တွေလက်တွေ့ကြအကောင့်ထဲဖော်လာအောင်ဆောင်ရွက်ခြင်းနဲ့စိတ်တော်ရှိနော်အဲ့ဒါကိုလက်တွေ့ကြအကောင့်ထဲဖော်ဆောင်ရွက်နိုင်မယ်ဆိုရင်ဆော့ဆော့ပြောတဲ့ဤပညာဖွင့်ပြိုးရေးကိစ္စတွေအကုန်လုံးကျွန်တော်တို့ပါလာအဲ့ဒီမှာတော့ကြည်ကြည်ပြတ်ပြတ်ကျွန်တော်တို့ပြဋ္ဌာန်းထားတာရှိဘာသာရေးလူမျိုးရေးကိစ္စတွေမှာထိရှလွယ်တဲ့မြန်မာနိုင်ငံတဲကမြို့တွေထဲမှာမိဂီလာမြို့ဟာ2013ခုနှစ်မှာဘာသာရေးပြဿနာတစ်ခုထစ်ပွားခဲ့ရတဲ့အနေအထားလေးရှိခဲ့ဘူးတဲ့အတွက်မတူကွဲပြားမှုတွေကြားမှာနားလည်မှုလက်ခံမှုတွေနဲ့ငြိမ်းချမ်းစွာရှင်တွဲနေထိုင်တဲ့လူအဖွဲ့အစည်းဖြစ်ပေါ်လာရေးအားလုံးရဲ့အခြေခံလိုအပ်ချက်တွေကိုခြေစည်းပေးခြင်းနဲ့ဆောင်ရွက်ဖို့လေဒေါက်တာစင်စိုးဤရထားတယ်လို့ဆိုပါတယ်အဲဆရာတို့ရဲ့ဒီဟိုအထဲမှာဟိုနိုင်ငံနေနဲ့ပေါ့နော်ဆောစောပြောတယ်မတူကွဲပြားတာလည်းရှိတယ်ဆိုတာဒါမတူကွဲပြားတာကိုလက်ခံနော်မတူကွဲပြားတာကိုလက်ခံမယ်အဲ့ဒီမတူကွဲပြားတဲ့ထဲရနေပြီးတော့အားလုံးအတွက်လိုအပ်တဲ့ဘုံညီမှန်းချက်ဆိုတာရှိအဲ့တော့မတူကွဲပြားမှုကိုအပြန်အလှန်နားလည်ရမယ်အပြန်အလှန်လေးစားမယဉ်ကျေးမှုမတူဘာသာလည်းမတူတူလဲယုံတူယုံကြည်ရကိုယ်ပဲမယ်ကိုယ်ယဉ်ကျေးမှုကိုယ့်အကူဒီအတွက်ကိုတခြားလူကဒါကိုနှမ်းရှင်ပြီးတော့ तू ကတာတယ် तू ကတာတယ်ဒီဟာကဒီခေတ်ကြီးမှာမရှိတော့ globalization မှာအဲ့တော့မတူကွဲပြားမှုတွေကိုအပြန်အလှန်နားလည်လက်ခံပြီးတဲ့အခါကျရင်ဆရာတို့ရဲ့ဘုံညီမှန်းချက်ကပါလဲဆိုတော့အားလုံးရဲ့စားရွေးဝေးရည်နေရည်ပဲလေဒီအတွက်ကိုအားလုံးကအဲ့မတူကွဲပြားတဲ့လူတွေကပဲတူညီတဲ့ဘုံညီမှန်းချက်ကိုအတူတူလက်တွဲပြီးတွားတယ်အလေးကျင့်ကောင်းပြီအဲ့ဒီ culture တွေကိုဆရာတို့ကရောက်အောင်တွားအောင်အဲ့ဒီအတွက်ပညာရေးလိုအပ်တယ်အဲ့ဒီအတွက်စောစောကပြောတယ်ပညာရေးကိုလုပ်နိုင်ဖို့အခြေခံအဆောက်အအုံတွေလိုအပ်တယ်ဒါတွေကိုဆရာတို့ကကိုစူးစမ်းပြီးတော့ကသူတို့သွားမယ်ဆိုရင်တော့ဆရာထင်တယ်ဘာပြောပြောစဉ်းစားတွေးခေါ်တတ်တဲ့ဝေဖန်ပိုင်းခြားနိုင်တဲ့အကောင်းဆုံးအကြောင်းကျိုးသိနိုင်တဲ့နိုင်ငံသူနိုင်ငံသားတွေဖြစ်လာရင်စောစောကတည်းကအသေးသေးလေးဖြစ်သွားတယ်ယူဒာဒီမိုကရေစီအဖွဲ့ချုပ်ပါတီကကိုယ်စားလှယ်လောင်းကိုရွေးချယ်မဲပေးခဲ့ကြတဲ့မိထီလာမြို့ကန်တွေကိုကျေးဇူးတင်တယ်လို့ရွေးချယ်ကံပြည်သူလွတ်တော်ကိုယ်စားလှယ်ဖြစ်လာချိန်မှာလည်းပါတီကိုထောက်ခံသူမထောက်ခံသူတွေခွဲခြားနေမှာမဟုတ်ပဲတမျိုးလုံးအတွက်ဒန်းတူဆောင်ရွက်ပေးသွားမယ်လို့ဆိုပါတယ်ခင်ဗျာကျွန်တော်တို့ယူသားဒီမိုကရေစီအဖွဲ့ချုပ်ပါတီကိုဒီ2020ဖေဖော်ဝါရီကောက်ပွဲကြီးမှာမဲပေးခဲ့တဲ့မဲဆန္ဒရှင်များရောနောက်မဲမပေးခဲ့ရေးရတဲ့မဲဆန္ဒရှင်တွေရောအားလုံးပေါ့နော်ဟိုမိရှိလာမြို့နယ်သူမြို့နယ်သားအားလုံးကိုဒီရွေးကောက်ပွဲကြီးမှာဟလာအတူတူကပါဝင်ပြီးတော့ဆောင်ရွက်ကြတဲ့အတွက်ကြောင့်အားလုံးကိုဒါကျေးဇူးကျေးဇူးလက်တင်တယ်အဲအားလုံးလည်းပဲဒီဒီရဲ့ဒီရွေးကောက်ပွဲရဲ့ရလတ်ပုံမှာပေါ့နော်ရွေးကောက်ပွဲရွေးကောက်ပုံမှာကျွန်တော်တို့
တာဝန်ပေးရတဲ့ပေါ့နော်ပြည်သူကိုယ်စားလှယ်တွေရဲ့ကိုမျိုးကိုရွာနော်ကိုအကျိုးကိုဒါဆောင်ရွက်တဲ့နေရာမှာလည်းပဲအားလုံးအတူတူကပါဝင်ပေးကြဖို့လည်းပဲဒီနေရာနေပြီးတော့တိုက်တွန်းလို့ရတယ်